Alumemilaba, MITDC, Commander Nibio, to like Pare, Manicnibia Pitamaro, Microsoft House at Roma, Cola and Tet. In no colony, Pishley out here, Nibio, Colosibia, Kama. In was Lu, Saba Liu, Lubio, Mijoli in High Pong the Liu, Shimbia to Apipare, who got a loop on the Lumo, Sai upon the Livashim Batop. And it's only go. The little Lilo Blushing up. Salusai could net be like Bame. They be all my Nalima instead of women, instead of Nibio. Sorry, instead kind of look at Magua, Sabali, Lobame, Sabaloma solution, no. Nalima. Five, comma, 3 to be like me. That's an copy like bar. No copy like solution, suddenly in my life there. Yala solution in the go, a poor buying, Sabo, where you may fit a dready, hello. Salam Mabio, the little be like bar, the little the Yamaso notification page to paying up by the appealing by a solution or the compare for general solution, do the dollar maybe do any notification pay. The go notification go share how much you know. She might think that I must be at home, you see, Edima. Notification page to get now for the Control F Subio. Control F keyboard, Control F Subio for the Yare. Raja Nani Apidai, not the Niajaro, home machine, fine. Fine, so I had be like fine. So you see, notification boss the Ajala Vale. My pitch go Simon Abala, you tell us so I will teach in a solution, or my pitch there when I will dash it nearly my pitch when nearly my TV will Yavare. Select with real will like bar, without saying nearly man. What the salon and they be like me, bono, select my lie. Maybe I had a ma, salon sign near ma. Such shit out happy like me. Happy without shame. The organic be a colon select my like bar, maybe without saying no. It says sorry, pitch Leo Sereniama, Collins Bishibare, Messiah go to Gines, I said, I post a Utara, you have your Digo, a Leala Lochin solution, or it is any beard, a landscape you be that Yabare, you look what the Sajan Leo one, a Leala Mobu, Tona be a solution portrait will you be like bar, Lochin, or it is a man, not a cool, landscape with Yama you be like me, you be watching. And go going to be a Salamatine, no? Maybe watching. Calling up young with watching while Panajam you losing and demand. Do you like me? Do you like showing the Jamon and you put on it? The view you me. The view say, don't jump on you. Don't die on you put out. Don't jump on you put about it. I just design. I don't let him don't do it. Left go you like me. Left. Right go you like me. Right. No young Damaga go at the more callers when near my little more calling. More callers and near ma. Nama calling you to go up and good hajine. What the tea tajina, the Italia, 40 tajina, 5. Take that book and you believe my 5 tea have you okay, maybe like Mangaku Jedi, net, laying up. Another tell Jimmy, calling no be like back, calling any be more calling so any anima bono. 2 years be like me. Nama calling so any 2 years like maybe that's okay, maybe like back. My 2 no could be die, calling another young way, more calling. More calling so any white up and the good hajine, spacing out what and the good hajine of your you yare, white got 4 talame. 4 spacing yellow 1 betalame. Taja di madi preview so about lima colo de Italy like bar. Tima. The baby. Taja di nugu chani near Uma, Quaban the Balao Tajine, Nata wo, Tad Nita Websi Pare, nearly Mataji like bar. Ma. Why so near ma? Why good nearly be like that? Sure be like that, Dimaria and Neche. 4 touch like me, spacing all look like me. Spacing ma 1.5 out like me, 5. Now 1.5. Without she no, okay, maybe like bar. Marco number and go up young in a soda yare. Sit like me, okay, maybe like. Both the name
6 ဒီပြောင်းတော့ပါလေ control set နဲ့ပြန်ဆုပ်လိုက်ဆုပ်ပြီးတော့ရှင်ဒီကောင်ဆက်လက်မှတ်ထားတယ်ဆက်လက်မှတ်ပြီးတော့မှ column ကိုထည့်လို့ရမှာဖြစ်ပါတယ်ဆက်လက်မှတ်ပြီးတော့ column လေးကိုပြန်ဝင်ပြီးတော့ရှင်မိုး column ဆိုတဲ့နေရာလေးမှာဒီအလဲချောင်းလေးကိုကိုကမြင်းချောင်းတားခြင်းတယ်မြင်းချောင်းတားခြင်းတယ်ဆိုလို့ရှိရင်တော့ line between ဆိုတဲ့ဟာလေးကိုနှိပ်ပေးရမှာဖြစ်တယ်ဒီမှာ line between ကိုနှိပ်ပေးလိုက်တာနဲ့ preview ဆိုတဲ့ပေါက်လေးမှာမြင်းချောင်းတားပြီးသွားပြီဖြစ်တယ်တားပြီးတော့ရှင် column ကို2ပဲထားလိုက်မယ် okay ကိုနှိပ်ပေးလိုက်ပါဒီမှာမြင်းချောင်းလေးပေါ်လာပြီဖြစ်တယ်ဒီကောင်ကစာကိုဆက်ရေးလိုက်ရုံပေါ့နော်ဘလို့ပဲဒီမှာကလစ်ချလို့မရဘူးအောက်ကနေရာမှာကလစ်ချခြင်းနဲ့ထားလို့မရဘူးဒီမှာဒီမျိုးပုံစံ header ပုံစံလေးပေါ်လာလို့ရှိရင်ပြန်ပိတ်ခြင်းနဲ့ဆိုလို့ရှိရင်တော့ design ထဲမှာ close header and footer ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်ဒီနေရာမှာစာရေးကြည့်မယ်စာရေးတဲ့ခါကျရင်ဒီနေရာမှာပဲကလစ်ချလိုက်တဲ့နေရာမှာပဲဒီမှာချသွားမယ်ဖြစ်တယ်ဒီအောက်ပိုင်းလေးမှာမချပေးပါဘူးဒီမှာဒီအောက်နားလေးမှာစာရေးခြင်းနဲ့ဆိုလို့ရှိရင်ဆုံးဒီကောင်ကို control set နဲ့နောက်ပြန်ဆုပ်လိုက်မယ် control set နောက်ပြန်ဆုပ်ပြီးတော့ရှင်တော့ဒီညကိုဒီနောက်ဆုံးလုံးကိုပေါ့နော်နောက်ဆုံးလုံးကနေပြီး enter ခောက်လိုက်မယ် enter ကို2ချက်လောက်ခောက်လိုက်ပါ2ချက်3ချက်လောက်ခောက်မယ်ခောက်ပြီးတော့ရှင်ဒီကောင်ကိုအောက်ကနေပြီးဆက်လက်မှတ်လိုက်မှတ်ပြီးတော့မှ column ထဲကိုပြန်ဝင် page layout ထဲကနေပြီးတော့ column ထဲကိုပြန်ဝင် column ထဲကိုပြန်ဝင်လိုက်ပြီးတော့ဘယ်တစ်ခုထားချင်တာလဲထားချင်တဲ့နေထောက်ရေးလို့ရဒီမှာ3ရေးလိုက်မယ်ရေးပြီးတော့ရှင်ဒီညမှာ line between line ကြောင်းလေးတားချင်တယ်ဆိုလို့ရှိရင်တော့ column ထဲကိုပြန်ဝင် column ထဲကနေပြီးတော့ more column ဆိုတဲ့နေရာလေးမှာ line between ကိုအမှန်ကြီးချစ်ပြရမှာဖြစ်ပါတယ်ဒီညမှာ line between ကိုအမှန်ကြီးချစ်လိုက်ပြီးဆိုတော့ဒီမှာမြေကြောင်း line လေးတားပြီးတော့ဖြစ်တယ်ဒီမှာအမှန်ကြီးချစ်ပြီးတော့ okay ကိုနှိပ်ပေးလိုက်နှိပ်ပြီးတော့ရှင်ဒီမှာကလစ်ချလိုက်ခုနဆိုလို့ရှိရင်ဒီညမှာပဲကလစ်ချလို့ရတယ်ဒီအောက်နေရာမှာကလစ်ချလို့မရပါဘူးဒီညလေးမှာကလစ်ချပြီးတော့စာရေးကြည့်လို့ရတယ်ဒါကြတော့ auto correct option ဝင်နေတဲ့အတွက်ကြောင့် space bar ကိုလောက်တာနဲ့ဒီမှာစာပိုက်တွေကျလာဖြစ်ပါတယ်ဒီကောင်ကိုဆက်လက်မှတ်ပြီးတော့ delete လုပ်လိုက်ပါဒါဆိုလို့ရှိရင်ဒီအောက်မှာစာရေးဖို့ရန်အတွက်ရေးမဲ့ဆိုလို့ရှိရင်ဒီတိုင်းလေးချပြီးတော့ရေးလို့မရဘူးကလစ်ချရင်ဘယ်လိုမှအောက်ကိုချပေးလို့မရဘူးဒီဟာကို control set နဲ့နောက်ပြန်ဆုပ်လိုက်တကယ်လို့ဒီကောင်ကိုအောက်မှာစာရေးခြင်းနေဆိုရင်ပေါ့နော်ခုနလိုမျိုးအရင်ဆုံးဒီနောက်ဆုံးဟာကိုကလစ်ချပြီးတော့မှ enter လေးကို2ချက်3ချက်လောက်ခောက်ပြီးခောက်မယ်ခောက်ပြီးတော့မှဒီမှာအောက်ကနေပြီးတော့ဆက်လက်မှတ်ပြီးတော့မှ column လေးကိုပြန်ဝင်မိုး column ဆိုတဲ့နေရာမှာ3ရေးလိုက်မယ်3ရေးပြီးတော့ရှင် live video နေရာမှာမှန်ချစ်ပြီးတော့မှ okay ကိုနှိပ်ပြီးရခါကျမှအောက်မှာဒီမှာ enter နဲ့ခောက်ပေးထားတဲ့အတွက်ဒီနေရာလေးမှာစာရေးလို့ရမှာဖြစ်ပါတယ် enter နဲ့မခောက်ပေးထားဘူးဆိုလို့ရှိရင်တော့စာရေးလို့ရမှာမဟုတ်ပါဘူးဒါကြောင့် column ကြောင်းလေးပဲဖြစ်တယ်နောက်တစ်ခုအနေနဲ့ tab ကြောင်းလေး tab ကိုလုပ်မယ်ဆိုရင်ဒီကောင်အရင်ဆုံးdelete လုပ်ပေးလိုက်မယ်ဆိုလို့ရှိရင်ဒီနေရာလေးမှာ notification ဆိုရဲ box လေးကကြာနေရဒါပေမဲ့လူလာပါတန်းလေးကပျောက်နေတယ်လူလာပါတန်းလေးကိုပြန်ဖော်ချင်တယ်ဆိုလို့ရှိရင်တော့ view ထဲကိုဝင်လိုက်မယ် view ကနေပြီးတော့ ruler ဆိုတဲ့နေရာလေးကိုနှိပ်ပေးလိုက်တကယ်လို့ညမှာ guideline လေးထားချင်တယ်ဆိုလို့ရှိရင်တော့ guideline အဲ့ဒါကိုနှိပ်ပေးလိုက်ဆို guideline လေးပေါ်လာပြီဖြစ်တယ်ဒီကောင်အမှန်ကြီးကိုပြန်ဖြုတ်ပေးလိုက်မယ်ပြောချင်တော့ဒီညမှာ tab ဆိုတဲ့နေရာလေးကိုလုပ်ပြမှာဖြစ်တဲ့အတွက်ဒီမှာ tab ဆိုတဲ့ဟာလေးရှိရယ် tab ဆိုတဲ့ဟာလေးကိုဒီမှာနှိပ်ပေးလိုက်ဒါကြောင့် left tab လို့ခေါ်တယ်ဒီမှာ left tab ကိုဒီညလေးမှာကလစ်လေးတစ်ချက်ချလိုက် 1.5 လောက်ထားလိုက်မယ်5လောက်ထားပြီးတော့ရှင်ဒီညကိုကလေးနှစ်ချက်နဲ့တပည့်ကလေးနှိပ်လိုက်ပြီးတော့ရှင် 1.5 ဆိုပြီးတော့ 1.5 ဆိုပြီးထားလိုက်မယ်ဒီမှာလက်ဘယ်ဘက်ခြံကထားချင်တာဒါမှမဟုတ် right ဆိုရညာဘက်ခြံကထားချင်တယ်ဆိုပြီးထားချင်တဲ့နေရာမှာထားပေးလို့ရတယ် left ဆိုတဲ့နေရာကိုထားပေးလိုက်မယ်ဥမာ asset dot ချတဲ့နေရာလေးကိုကြတော့ဒီနေရာလေးမှာ2ကိုရွေးပေးလိုက်မယ် save ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါtab လေးခုံပြီးတော့ရှင်ဒီမှာအဆက်လေးကျလာတယ်ဒါကြောင့် tab လေးနဲ့ပြုတ်တဲ့နည်းလေးပဲဖြစ်ပါတယ် CV ပေါက်ရိုက်တဲ့အခါမှာလည်းဒီ tab ကိုအသုံးပြုရယ်ဒီ tab လေးကိုချချင်တယ်ဆိုရင်နောက်တစ်ခါထပ်လုပ်ပြပါမယ်ဒီကောင်ကို select မှတ်ပြီးတော့ delete လုပ်လိုက်ပြီးတော့ရှင်တော့ left tab ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ် 2.5 လောက်ထားလိုက်မယ်ပြီးတော့ရှင်တော့
double click ထောက်လိုက်ပါ double click ထောက်ပြီးတော့မှ 2.5 ဆိုပြီးတခါလေးတန်းပြပါတယ်ပြပြီးတော့ရှင်ကိုကဘယ်နေရာမှာထားခြင်းလဲအလဲစက်တာမှာထားခြင်းတာအလဲစက်တာလေးကိုရွေးပြီးလို့ရတယ်ဒီ right ဆိုရက်ညာဘက်ခြမ်းမှာထားခြင်းလဲဆိုလို့ရှိရင်လည်းညာဘက်ခြမ်းကိုရွေးပြီးလို့ရတယ်ဒီမှာအဆက်လေးကိုတရွေးပြလိုက်မယ် set okay စာရေးမယ်တပ်ပါလေးနဲ့ခေါ်လိုက်တပ်ပိုင်းနဲ့ခွန်လိုက်ပြီဆိုလို့ရှိရင်တော့ဒါ tab key လေးနဲ့ရေးတာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီမှာ column နဲ့ tab အကြောင်းလေးကိုနားလည်မယ်လို့ညွှန်လင့်ပါတယ်ဒီသင်ခန်းစာလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးကိုထားပြီးဝင်ပေးပါနဲ့ဦးเนาะကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်